အဲ့တော့ဒီနေ့ကတော့ဒီ Python နဲ့ပတ်သက်ပြီးတော့ဒုတိယဗီဒီယိုလေးလုပ်မှာပေါ့နော်ဒုတိယဗီဒီယိုလေးမှာဘာပြောသွားမလဲဆိုတော့ print ဘယ်မှာ print လုပ်တယ်အဲ့တော့မှ print မျိုးလေးလုပ်ပြမှာပေါ့နော်အဲ့တော့ဆရာတို့ကဒါကတော့ဘယ် programming မဆိုပေါ့နော်ဆရာတို့ programming စာရေးဟာဆိုရင်တော့ hello world ဆိုပြီးတော့ဘာညာတရခါပေါ့နော်ဆိုတော့နှုတ်ဆက်တဲ့ greeting လေးတွေစပြီးတော့ရေးကြည့်ကြရပါတော့အဲ့တော့ဆရာတို့ကဒီ program လေးရေးပြီးသွားဆိုတော့နောက်ထပ် program လေးဆရာကိုရေးခွင့်ပြုပါနော်အဲ့တော့ဒီနေရာကို click တယ်ပေါ့ left click လေးနဲ့ file ဆရာ new ဆရာ program python file ပေါ့နော် python file ဆရာဘာရေးမလဲဆိုတော့ဒီကတော့ do ပေါ့နော် do ဆရာ print လုပ်မယ်ပေါ့နော် print လုပ်အဲ့တော့ဆရာတို့ကဒီပြီးခဲ့တဲ့ hello program မှာဆရာတို့က print ကိုတိုက်ရိုက်လုပ်တယ်ဒီတစ်ခါကျဆရာတို့ကဒီတင်ချာပုတ်စာရလို့ဆိုမတီခိပေါ့နော်မတီခိဆိုတာကိန်းရှင်းနေ vary ပဲလို့ခေါ်တာပေါ့နော် varies ဖြစ်နေတယ် vary ပဲအဲ့ဒီ vary ပဲနဲ့ဆရာတို့ print လုပ်ဥပမာဆရာက h ဆိုတဲ့ vary ပဲ h ဆိုတဲ့မတီခိကိုယူသုံးလိုက်တယ်နော်အဲ့လိုယူသုံးလိုက်ရင်Pythonကမတီရင်h ကဘာမှမကြည်ညာထားရင်မရဘူးပေါ့နော်အဲ့တော့လောဆယ်ဆရာတို့ print ဥပမာဆရာလုပ်မှာပါလဲ h plus y ကိုဆရာ print လုပ်မယ်တဲ့ဟုတ်ပြီအဲ့ဒါဆိုဆရာတို့ကဒါ variable ကိုယူသုံးလိုက်ပြီးသားအဲ့ variable ကို assign တနည်းအားဖြင့် variable ကဘာနဲ့ညီပါလဲဆိုပြီးတော့ assign လုပ်မယ်ဆရာ h ကို assign လုပ်မယ်ဘာနဲ့ညီတယ်လဲဆိုတော့ဆရာ3လို့ assign လုပ်လိုက်တယ်အဲ့တော့သူ့ရဲ့ definition ဒီသူ့ရဲ့ကြီးညာချက်ကပြည့်စုံသွားတယ် h ဆိုတဲ့ variable ကိုequal ဆိုတဲ့ operator assign operator နဲ့ assign လုပ်ပြီးတော့ဆရာတို့ကဘာကို assign လုပ်လိုက်တာလဲဆိုတော့3 number 3เนาะကိန်းကနန်း number 3ကိုထည့်လိုက်ပြီးတော့ဆရာ assign လုပ်တယ်ပြီးရင်ဆရာ4ကို assign လုပ်လိုက်တယ်เนาะ y ကို4လို့ assign လုပ်လိုက်တယ်အဲ့မှာဆိုရင်ဆရာ hello မှာဆရာတို့ string တနည်းအားဖြင့် character alphabet တွေကို h ဆိုတဲ့ alphabet တစ်လုံးနဲ့ကို character လို့ခေါ်တယ်HEL လို့ hello ဆိုအဲ့လိုအစုဝေးเนาะ hello python ဆို string ဖြစ်သွားတယ် string string လို့ခေါ်တယ်ဟုတ်ပြီเนาะ string လို့ခေါ်တယ်အဲ့တော့ဒီက string data type ပေါ့เนาะအဲ့တော့ဆရာတို့ကဒီလိုမျိုး h is equal to 3ဆိုပြီးတော့ number เนาะဒါ number data type မှာဆရာတို့ဒါကို integer data type လို့ခေါ်တယ် game ပြည့်ယူတယ်ပေါ့เนาะ integer data type ပေါ့เนาะဆရာတို့ရဲ့ data type မျိုးစားက integer data type ဆရာ comment ကုတ်တယ်ဟုတ်ပြီเนาะဒီ hash sign လေးနဲ့ comment ကုတ်တယ်တကယ်လို့ဒါဆရာက 4.5 လို့ဆရာရေးခဲ့မယ်ဆိုရင်အဲ့ဒါကိုဆရာတို့ float data type လို့ခေါ်တယ် float float data တနည်းအားဖြင့် decimal data type ပေါ့နော် float data type decimal ကိုအသုံးပြုတယ်အဲ့တော့ဆရာဒီမှာ print လို့ဆရာရေးခဲ့တယ် h plus အဲ့တော့ဆရာတရားကို run ကြည့်မယ် h နဲ့ y နဲ့ပေါင်းလို့ရတဲ့ဟာကို run တယ်ပေါ့နော်အဲ့ဆရာ right click printဟုတ်ပြီနော် 7.5 ရတယ်အဲ့မှာဆိုရင်ဆရာတို့က operator တွေတည်ဖို့လိုတယ်ဆရာ arithmetic operator plus ဖြစ်တယ် arithmetic operator h နဲ့ y နဲ့ကို plus နဲ့ပေါင်းလို့ရတယ်အဲ့တော့ဆရာတို့ operator တွေတည်ဖို့လိုအပ်တယ်အဲ့တော့ဆရာဟိုမှာ python ပေါ့နော် python ဒီမှာဆိုရင်ဆရာ python introduction မှာဆိုတော့ပြောသွားတဲ့အချိန်မှာဆရာတို့ကဘာတွေပါလဲဆိုတော့ data type အကြောင်းကိုရေးမွေသိနေလောက်ပေါ့နော်အဲ့တော့ဆရာတို့က python အဲ့တော့ python မှာ arithmetic ဆိုတာရှင်းတော့ mathematics ကို arithmetic လို့ခေါ်တာပေါ့နော်ရှင်းတော့ math ဆိုတော့ mathematics arithmetic เนาะ mathematics operator ပေါင်းချင်တယ်ဆိုရင်ဒီ operator ဒီ sign လေးနဲ့ပေါင်းရမယ်နှုတ်ချင်မြောက်ချင်ဒီ sign power တင်ချင်ဒီ sign division ဆိုတာဆရာတို့က question ရချင်တဲ့ဟာပေါ့เนาะအဲ float division ကြတော့ဆရာတို့က question ကိုတသမကိန်းမပါတဲ့ဟာလို့ရှင်းတာเนาะနောက်ကတသမမဟုတ်ဘူးကိန်းပြည့်ပဲဝင်လို့ရတဲ့ဟာ float division ဆိုရင်ဒီ percentage sign ပုံစံနဲ့ဟာတော့ modulus ခေါ်တယ် modulus ကအကျွေးလိုချင်တာစားတော့စားရတယ်ပဲအကျွေးပဲလိုချင်တယ်ဆိုရင်ဒီဟာနဲ့စားပေးရတယ်ဒါတော့တင်ချာ
operator တွေပေါ့နော်အဲ့တော့ဆရာအခု operator ဘာသုံးလိုက်လဲဆိုတော့ arithmetic addition operator plus ကိုသုံးလိုက်တယ်အဲ့မှာဆရာတို့ကနောက်တစ်ခုကဒီမှာဒါကို name variable name လို့ခေါ်တယ် variable name ယူသုံးလိုက်တယ် x ဆိုတဲ့ variable name ကိုယူသုံးလိုက်တယ် variable name ကိုယူသုံးဖို့အတွက် rules တွေရှိပါတယ် variable names ကိုယူသုံးဖို့ variable name ကြီးညာဖို့เนาะ name identifier ကြီးညာဖို့အတွက်ဆိုရင်ဒီ rules တွေရှိရပေါ့เนาะ alphabet or underscore နဲ့စလို့ရတယ်တဲ့ number နဲ့တော့စလို့မရဘူး number နဲ့ဥပမာ 1a တို့စလို့မရပါဘူးเนาะပြီး special character တွေကြားထဲမှာထည့်လို့မရဘူးပေါ့เนาะ underscore မှလွဲ၍ထည့်လို့မရဘူးအဲ့တော့ဒီလို underscore နဲ့ဆိုရင်တော့ကြီးညာလို့ရတယ်ဒီမှာ percent ဒီလိုကြီးညာလို့မရဘူးပြီး space bar ခံလို့မရဘူးเนาะဆိုတော့ဒါသူ့ရဲ့ name ကြီးညာတဲ့rules ပေါ့နော် rules တွေရှိတယ်ပေါ့နော်အဲ့ဒါမှဘယ်လိုကြေညာမလို့တခါလေးဒီလိုကြေညာမလား name of the student ဆိုပြီး variable အရှိကြီးကြေညာမလားဒီလိုကြေညာမလားဒါတော့သူ့ရဲ့ case တွေပေါ့နော်ဒီလို basket case snake case ခေါ်ရပေါ့နော်ဒီလို case တွေလည်းကြေညာလို့ရပါတယ်တဲ့အဲ့တော့ဆရာတို့ကအခု x ဆိုတဲ့ u လေးကိုကြေညာလိုက်တာအဲ့တော့ဥပမာဆရာကတော့တစ်ကြောင်းရေးမယ် annual b ရ number ဆရာဒီမှာ underscore လေးသုံးမယ် number of ဆရာဥပမာ apple ဟုတ်ပြီเนาะဒီခါ number of apple is equal to ဆရာ dam လို့ရေးလိုက်ပြီပြီးရင်ဆရာဒီခါကျတော့ NUMB ရ number of or number of orange orange ဆိုပြီးတော့ဆရာရေးတယ် orange ဆိုပြီးဥပမာဆရာ file လို့ရေးတယ်ပြီးရင်ဆရာမလုပ်လဲဆိုtotal proof total ဒါ total ဆရာဒီတခါမှာဆိုရင် total 1လို့ဆရာသုံးလိုက်မယ်เนาะဒါမျိုးဟိုဟာအမျိုးမျိုးသုံးပြရတယ်ပေါ့ total 1ဆိုရင်ဆရာဘာလုပ်မှာလဲဆိုဥမာဒီ number ofဒီ variable ကိုပြန်ရေးရမယ် number of apple plus NUMB ရ number of orange ပေါ့နော်ဒါလေးယူသုံးလိုက်မယ် number of orange နဲ့ပြီးရင်ဆရာဘာလုပ်မလဲဆိုp အကြီးနဲ့ရေးလို့မရပါဘူးเนาะ print ဆရာဘာလဲဆိုဒီတစ်ခါဆရာ string လေးနဲ့ထည့်ပြီးပြောချင်တာ the total fru id is the total fruit is ဆရာဒီမှာပြီး comma ဒီမှာခံလဲဆိုဆရာရတဲ့အဖြေက total fruit is ဟုတ်ပြီနော်အဲ့တော့ဆရာဒီလိုလေးရေးလိုက်တယ်ရိုးရိုး print ဒီမှာကြေညာထားပြီးတော့ဒီမှာတော့ဆရာပါလဲရှေ့ကနည်းနည်းကွန်လိုက်တယ် string လေးထည့်ပြီးတော့ comma ဆိုပြီးတော့ကြေညာလိုက်တယ် the total number of fruit ပေါ့နော် the number of fruit is more than the number of fruit ဒီကောင်တွေ့ရတယ်လို့ဆရာရေးတယ်အဲ့တော့ is of OUND4 ဒီကောင်တွေ့ရတယ်ပေါ့နော်အဲ့တော့ဒါဘယ်လိုပေါ်ရှင်တာလဲဆိုတော့ဆရာပါလဲ total number of အဲ့တော့ပေါ်ရှင်တဲ့ပုံစံ total number of fruit တွက်လို့ရတဲ့ကောင် total number of fruit တွက်လို့ရတဲ့ကောင်ကိုမှာ10ဆို total number of fruit 10 is 4မှာ9ဆိုရင်50 is 4 15 is 4ဆိုပြီးတော့ဆရာတို့စာသားလေးဒီအဖြေကြီးပဲမထုတ်ပါနဲ့စာသားလေးတရားဆိုအဖြေကြီးပဲထုတ်တာဘာကြီးမှမသိပါဆိုလို့စာသားလေးနဲ့တွဲထုတ်ခြင်းအဲ့စာသားတွေက string ဖြစ်တဲ့အတွက်ဆရာ double quote လေးတွေခံပြီးတော့ရေးတယ် string နှစ်ပိုင်းဖြစ်တဲ့အတွက်ဆရာတစ်ပိုင်းချင်းစီကို double quote တစ်ခုချင်းစီရေးတယ် single quote နဲ့ရေးလိုက်ရတယ်ပြီးရင်ဆရာတို့ရဲ့ဒီ variable ဒီမှာရတဲ့ value ကိုကြေညာမှာဖြစ်တဲ့အတွက်ဒီ value လာခဲ့ပါဆိုပြီးတော့ကြေညာတယ်အဲ့တော့ဆရာ run ပြတယ်ပေါ့နော်အဲ့တော့ဒီမှာ total number of fruit is 15เนาะ15 is 4အဲ့တော့ဆရာဒီကောင်ဥပမာဆရာ15လောက်လိုက်ရင်ဘယ်လောက်ရမလို့25ဟုတ်ပြီဆရာတို့ကအဲ့တိုင်းမကြေညာပါနဲ့နောက်တစ်နည်းရောရေးလို့မရအောင်လားရပါတယ် print ဟုတ်ပြီเนาะအဲ့တော့ဒီတစ်ခါတော့ dot format နဲ့ရေးပြမယ်เนาะ total union b total number of fruit
fruit ပြီးရင်ဆရာတို့ brace brace ခေါ်တဲ့ bracket เนาะလက်သေးခွေးလေးတော့ရမယ်ပြီးရင်ပါလဲဟုတ်ပြီဒီနေရာလေးမှာပေါ်ရှင်တယ် fruit is fall for your need fall ပြီးရင်ဆရာဘာလုပ်မလဲဆိုတော့ format အဲ့ format ကဘယ်ထဲအကောင်လဲဆိုတော့ဆရာ DOTA 2 till 1ဆိုတဲ့ထဲအကောင်ကိုပေါ်ခြင်းတာအဲ့တော့ဆရာဒီပုံစံလေးရေးရပေါ့နော်ဒီထဲမှာပေါ်ခြင်းတယ်လို့ဆရာရေးတယ်အဲ့တော့ဆရာ run ပြမယ်အဲ့တော့ဒါကအပေါ်တစ်ကြောင်ဒါကအောက်တစ်ကြောင်ဟုတ်ပြီအဲ့တော့ဆရာကနည်းနည်းကွဲပြားမှုဖြစ်သွားအောင်လို့ဆရာဒီကောင်ကိုtoday 2လို့ဆရာလုပ်ပြရစေအဲ့တော့ဒီနေရာလေးကိုလုပ်လိုက်မယ်ပေါ့နော်ကွဲပြားမှုလေးဖြစ်သွားအောင်today 2လို့ပဲရေးမယ်ပေါ့နော်တကယ်တော့ today မဟုတ်ဘူးဆရာအဲ့ဒါကို star လေးမြောက်မယ်ပေါ့နော်မြောက်လို့ရတဲ့ကဏ္ဍလေးကို today 2ကရတဲ့အဖြေကိုထည့်မယ်ပေါ့နော်ဥပမာဆရာဒါကိုပဲဖြစ်မှမြင်တာလွယ်အောင်လို့ပေါ့အဲ့တော့ဆိုလိုတာကဒီပုံစံလေးတိုင်းပဲရေးတာပဲအဲ့တော့ဆရာ run ပြမယ်အဲ့တော့ဒီမှာ parameter today 1အဲ့ဒီ today 1ကို print လုပ်တာဒီနည်းနဲ့ print လုပ်တယ်ကျွန်တော်တို့ comma လေးနဲ့ဒါကြောင့် dot format ကိုသုံးပြီးတော့ today 2ရဲ့ format ဆိုတာဆရာတို့ကရှိတဲ့ data ပေါ့နော် data type ရှိတဲ့အတိုင်းပဲinteger ဆို integer decimal ဆို decimal ဒီတိုင်းဒီ format လေးအတိုင်းပဲဒီထဲမှာဖော်ပြမယ်ဆိုတဲ့အဓိပ္ပာယ်ကိုရရှိပါတယ်เนาะအဲ့တော့ဒီမှာတော့အမြောက်ပေါ့เนาะအဲ့တော့ဒါတော့ဟုတ်ပြီဆရာတို့ကတကယ်လို့ဆရာတို့ကဟုတ်ပြီဒီလိုမျိုးရေးတယ်နောက်တစ်နည်းရေးလို့ရတယ်ဥပမာ print ဒီမှာဆိုရင်ဆရာဘာလို့မှားသွားလဲဆိုတော့အကြီးနဲ့ရေးပြီးလိုက်တော့ syntax programming မှာဒါမျိုးတွေကိုလက်မခံပါဘူးအဲ့တော့ ဟုတ်ပြီဆရာဘာရေးမလဲဆိုတော့the total 1ဟုတ်ပြီနော် total 1ဆရာဘာရေးလဲ total 1တုံးခွင်း and total 2တုံးခွင်းကိုဆရာတို့က dot တုံးခွင်းကို is for ပေါ့နော် r4 ပေါ့နော် r4 တုံးခွင်းပြန်ပိတ်တယ်ပြီးရင်ဘာလို့ dot of format ဒီခါကျတော့ဆရာတုံးခွင်းနှစ်ခုတုံးလိုက်တယ်ဆိုလိုတာဒီနေရာမှာ total 1ဒီအဖြေကိုလိုချင်တယ်ဒီနေရာအတိအကျကြမှာ total 2ဒါဆိုနေရာကို specify လုပ်တဲ့သဘောပေါ့နော်နေရာကိုကြီးကြတဲ့သဘောသတ်မှတ်တဲ့သဘောအဲ့တော့ဆရာဘာရေးရမလဲဆိုတော့ total 1 comma ဟုတ်ပြီနော် total 2လို့ဆရာကြီးကြလိုက်ပြီအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကဘာမှမကြည်ညာခဲ့ဘူးသူအစင်လိုက်တိုင်းပဲကျွန်တော်ရေးလိုက်တယ်ဒီနေရာမှာ1ဖြစ်တဲ့တော့1ကိုထိတ်ကရေးတယ်2ကိုထိတ်ကရေးတယ်အဲ့တော့ဒါလေးကိုကျွန်တော် run အဲ့တော့ဒီမှာ total 150 total 2အဲ့တော့ဒီ1ကကွဲနေတဲ့အတွက်ဟုတ်ပြီ total 150 total 250 are found ပေါ့နော်အဲ့တော့အဲ့ဒါကိုမှကျွန်တော်တို့က specify နေရာ location ကို specify လုပ်လို့ရတယ်ပေါ့နော်အဲ့တော့ဒီဟာကိုပဲကျွန်တော်ကူးလိုက်မယ်ပေါ့နော်ဟုတ်ပြီအဲ့ဒါကိုမှကျွန်တော်ဘယ်လိုကူးလဲဆိုတော့ကျွန်တော်1ဆိုတဲ့နေရာကိုဒါထည့်ပြီးတော့0ဆိုတဲ့နေရာကိုဒါထည့်မယ်အဲ့မှာဆိုရင်ပထမဆုံး1နေရာမှာတဲ့ပထမဆုံး1နေရာမှာကျွန်တော်ကဒီဟာကိုခုဒါတိတိရက်နေပေါ့နော် total 1နဲ့ total 2ကိုပြောင်းပါအဲ့တော့ဒီဟာလေးကိုစာသားလေးကိုပြောင်းဝင်ပေးပါအဲ့တော့သူက indexing နော်ဒီရဲ့ပထမဆုံးတွေ့တဲ့ကောင်ကတဲ့ဒီနှစ်ကောင်တည်းက1ချင်နေသူက0ကနေစရည်0 1အဲ့ဆိုတော့ဒီနေရာက1 location မှာရှိတဲ့ဒီ format တွေက variable နှစ်ခုထဲမှာ0 location ကလား1 location ရှိတဲ့ကောင်ဒီနေရာမှာ specify လုပ်ဒီနေရာမှာဖော်ပြမယ်0 location ကိုဒီနေရာမှာဒီမှာ0 location total 1ကိုဒီနေရာမှာဖော်ပြမယ်ဆိုပြီးတော့ကြီးညာတာပေါ့မကြီးညာဘူးဆိုရင်အစင်လိုက်ဖော်ပြတယ်ကြီးညာတယ်ဆိုတော့ကိုကြိုက်တယ်လို့ဖော်ပြလို့ရတယ်1အကောင်ဒီလား0အကောင်ဒီလားဆိုပြီးတော့ကြီးညာတယ်အဲ့တော့ဆရာဒါလေးကို run ပြမယ်ပေါ့နော်အဲ့တော့ဖြေပါရလဲဆိုတော့ဒီမှာပရမကဗာလဲ total 1 50 total 2က50အဲ့တော့ total 2က1အကောင်လာမယ်ဆိုတော့နော်သူ့ရဲ့ index က0ကစတယ်ဘယ်လိုစလဲသူ
tập bật đã cả 0,1 đến 0,2 ဟုတ်နော်ဆရာတို့သွားသလောက်အဲ့တော့3ခုထည့်ရင်3ခုပေါ့နော်သွားသလောက်ကိုသွားလိမ့်မယ်ဆိုတော့အဲ့မှာဆိုရင် total 2က50 total 2ကဒါ50ရထားတယ်ဟော total 2 50ဝင်လာတယ်ဒီကောင်လေးဒီကောင်ပြောင်းပြန်ဖြစ်သွားတဲ့သဘောရေးထားတဲ့ဟာကတကယ်လို့ဒါဆရာတို့ကဒီတိုင်းရေးမယ်ဟော total 1 total 2ဒီတိုင်းရေးမယ်ဆိုရင်တကယ်သူ့ရဲ့အဖြေကtotal 1နဲ့ total 2ကနေရာပြောင်းသွားတကယ်0ကနေစတယ်1ဒီမှာကျတော့1ကနေစပြီး0အဲ့တော့ကျွန်တော်တို့ကဒီတွန်းခွင်းထဲမှာ define မလုပ်ထားဘူးဆိုရင် therefore 0ကနေစပြီးသူက0 1ဆိုရင်သွားမယ် define လုပ်ထားရင်တော့လုပ်ထားတဲ့အတိုင်းသွားမယ်ဒီနေရာက1ကောင်လာမယ်ဒီနေရာက0ကောင်လာမယ်ဆိုပြီးတော့လာပါလိမ့်မယ်ဟုတ်ပြီဒါတော့ print ပေါ့နော်အဲ့တော့ဒီပု္ပ္ပာကိုအားလုံးနားလည်မယ်လို့တော့ပြောနေပါတယ်နောက်ထပ်ဒီဘက် programming ဗီဒီယိုတွေကိုလည်းကြည့်လို့ရအောင် subscribe လုပ်ထားလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်